အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ထလေးဦးလောကနေပြန်လေးကျေးဇူးလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းလေးကတော့ကျွန်တော်တို့ဒီ gain source ပတ်စံရခြင်းတဲ့တွေလည်းဒီနေ့မှာကျွန်တော်တို့တစ်ရက်ကိုပေါ့နော်3 $4 $4ပေါ့နော်အနည်းဆုံးကျွန်တော်တို့ရအောင်ဆော့လို့ရတဲ့ gain တွေပေါ့နော် gain တွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီပထမဆုံးကျွန်တော်ဘယ်ကိုသွားမလဲဆိုရင်ကျွန်တော် Play Store ကိုပထမဆုံးသွားပါမယ်ဒီ Play Store ကိုသွားပြီးရင်ကျွန်တော်တို့ set ပါမှာပေါ့နော်ကျွန်တော်တို့ဒီလိုမျိုးတွေကျွန်တော်တို့ရိုက်ရှာလိုက်ပေါ့နော်โอเคဒီလိုမျိုးကျွန်တော်တို့ cafe zoo ဆိုပြီးကျွန်တော်ရိုက်လိုက်ပါတော့ရိုက်လိုက်လို့ရှိရင်ကျွန်တော်တို့ဒီကောင်လေးကျွန်တော်တို့တွေ့ရမှာဖြစ်ပါတယ် basic တော့ကဒီ game လေးကိုကျွန်တော်တောင်းအောင်ပေါ့နော်ကျွန်တော်ကတော့တောင်းသားဖြစ်တဲ့အတွက်ဒီ game လေးကိုမတောင်းတော့ဘူးပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဘယ်လိုမျိုး solve လို့ရမလဲဆိုတဲ့အကြောင်းလေးကိုကျွန်တော်ဆက်ပြီးပြောပြပေးသွားပါမယ်ဒါလို့ basic တွေကဒီ game ကိုဒီ Play Store မှာကျွန်တော်ရှာလို့မတွေ့ဘူးဆိုရင်ကျွန်တော်ရဲ့ဒီ video ရဲ့ description မှာလည်းကျွန်တော် game download ဆွဲလို့ရတဲ့ link ကိုကျွန်တော်ထည့်ပေးထားပါတယ်ဒါမှမဟုတ်ကျွန်တော်ရဲ့ Telegram လေးမှာ Telegram ရဲ့ channel မှာလည်းလာပြီးတော့ download ဆွဲလို့ရပါတယ်။ Okay ဒါဆိုရင်ကျွန်တော်တို့ကဒီ KP Zoo ဆိုတဲ့ထဲဝင်လိုက်ပါမယ်။ဝင်ပြီးတော့လို့ရှိရင်ကျွန်တော်ကဒါ account ဖွင့်ပြီးသားဖြစ်တယ်ပေါ့နော်။ကျွန်တော်တို့ account လေးကိုတန်းရောက်နေမယ်။မိတ်ဆွေတွေကတကယ်လို့ account မဖွင့်ရသေးဘူးဆိုရင်ကျွန်တော်တို့ဒီအရင်ကျွန်တော်တို့ KP Gain တွေတိုင်းပဲပေါ့နော် KP Gain တိုင်းပဲကျွန်တော် Facebook နဲ့ဝင်ပါလားဒါမှမဟုတ် Gmail နဲ့ဝင်ပါလားဆိုတော့ကျွန်တော်ရွေးပေးရပါမယ်မိတ်ဆွေက Gmail နဲ့ဝင်မှဆိုရင်ကျွန်တော်တို့ Gmail ကိုနှိပ်ပေးပြီးတော့ကျွန်တော်တို့ Gain နဲ့ကို login တိုင်းဝင်လို့ရမှာဖြစ်ပါတယ်โอเคတကယ်လို့မိတ်ဆွေက Gain နဲ့ကိုရောက်သွားပြီဆိုရင်ကျွန်တော်တို့ဒီပုံစံတိုင်းလေးကျွန်တော်တွေ့ရမှာဖြစ်ပါတယ်ဒီပုံစံတိုင်းလေးတွေ့ရတဲ့အခါမှာဒီအပေါ်မှာပေါ့နော်သူကတော့ဒီလိုမျိုးတွေပေးထားတာတော့အများကြီးပဲရှိရပါတော့ဒီမှာဆိုရင်တော့ဒီ coin လေးတွေသူပေးထားရပါတော့ဒီဘက်ဆုံးကကျွန်တော်တို့ coin ကကျွန်တော်ဘာလို့ရလဲဆိုရင်ကျွန်တော်တို့ဒီကောင်လေးပေါ့နော်ဒီလိုမျိုးဟာလေးကျွန်တော်ပြန်ဝယ်ရတာပေါ့နော်ပြန်ဝယ်ရတဲ့ဟုတ်တာဖြစ်ပါတယ်ဖြစ်တာဆိုရင်ကျွန်တော်တို့ဒီကောင်ကို clean လုပ်လို့ရရပါတော့ဘာလို့မို့ကျွန်တော်တို့ကဒီမှာဆိုရင်ဒီနှစ်ခုမှာဆိုရင်ကျွန်တော်ဒီဘက်ကဒီမှာ zoom မှာဆိုရင်ကျွန်တော်ဘာလဲဆိုရင်ဒီထဲမှာကျွန်တော် account ရှိနေတာကျွန်တော်မြင်ရတယ်ပေါ့နော်ဒီမှာဆိုရင် account နှစ်ကောင်ရှိရပေါ့နော်โอเคဒါတော့သူကကြော်ညာလာပြီးတော့ဝင်တာပေါ့နော်ကြော်ညာကတော့ကြာတာကျွန်တော်တို့ application တွေပေါ့နော် game software ပတ်သက်ရခြင်းတဲ့သူတွေတော့ဒါကတော့ဒီထွေထူးတော့ပြောကြအောင်လို့ပေါ့နော်ကျွန်တော်တို့ကခုနကလို game software ပတ်သက်ရခြင်းတာဖြစ်တဲ့အတွက်ကြော်ညာကတော့သူကခုနကလိုမျိုးတက်လာတာပေါ့နော်โอเคအဲ့ဆိုရင်ကျွန်တော်ခုနကပြောနေပါဘောနော်ဒီဘက်မှာဆိုရင်ကျွန်တော်တို့ account မြင်ရတယ်ဒီဘက်မှာဆိုရင်မမြင်ရဘူးပေါ့နော်မမြင်ရဘူးဆိုရင်ကျွန်တော်တို့ကဘာလုပ်မလဲဆိုရင် account ကိုကျွန်တော်တို့ဒီမှာသူ့ရဲ့ဒီ channel ကိုပေါ့နော်ကျွန်တော်တို့ကတန်ရှင်းလုပ်ပေးရတာပေါ့ဒါဆိုရင်တန်ရှင်းလုပ်ပေးလိုက်လို့ရှိရင်ကျွန်တော်တို့ကဒီမှာaccount လေးကျွန်တော်တို့မြင်ရပြီဖြစ်ပါတယ်ဒီတန်ရှင်းလုပ်လိုက်တဲ့အခါမှာဇူရဲ့ level ကျွန်တော်ဘယ်လောက်လဲဆိုရင်ဒီမှာဆိုရင် level 2တွေရှိနေပါတယ်ပြီးတော့ကျွန်တော်တို့ဒီဘေးမှာ down လေးမှာကျွန်တော်တို့ fix ဆိုပြီးတော့ပေါ်နေပေါ့နော်အဲ့တော့じゃဘာလဲဆိုရင်ကျွန်တော်တို့ဒီ account လေးတွေကိုအစားကျွေးခိုင်းတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ကဒီလိုမျိုးနှိပ်လိုက်တယ်နှိပ်ပြီးဒီမှာ feed ဆိုတာလည်းကျွန်တော်နှိပ်လိုက်တာနဲ့ account တွေကိုကျွန်တော်တို့အစားကျွေးပေးတာဖြစ်ပါတယ် okay ဒီ account တွေကိုအစားကျွေးတာဟာကျွေးရတယ်ဘာရလဲဆိုရင်ဒီနေရာခုနက3ပေါ့နော်0.03ပဲရှိတာနေပြီးအခုဆိုရင်0.590ကျွန်တော်ဖြစ်သွားတယ်ပဲเนาะတကယ်လို့ခုနလိုမျိုးမိတ်ဆွေကနောက်ထပ်တစ်ခုထပ်ဝယ်လိုက်ပေါ့နော်ခုနလိုမျိုးစုတစ်ခုကျွန်တော်ထပ်ဝယ်ပြီးတော့လိုမျိုးထပ်ပေါင်းမယ်ဆိုရင်အဲ့ဒီ amount ပေါ့နော်ကျွန်တော်တိုးလာမှာပြောပါတယ်โอเคဒါဆိုရင်ကျွန်တော်တို့ဒီမှာပေါ့နော်ဝယ်ဝင်တစ်ကောင်ကျွန်တော်ထပ်ဝယ်လိုက်ပါမယ်โอเคဒါဆိုရင်ကျွန်တော်ဝယ်ဝင်ဝယ်တာပေါ့နော်ပြီးသွားပြီပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ဒီကောင်ကို level ထပ်ပြင်နိုင်မယ်ဒါကကျွန်တော်တို့ခုနကဒီကောင်နဲ့ level ထပ်ပြင်လို့ရတယ်ပေါ့နော် level ထပ်ပြင်ရင်ကျွန်တော်တို့ကဘာလဲဆိုရင်ခုနကျွန်တော်ပြောပြတဲ့ဒီအပေါ်ကဒီမှာ coin လေးတွေပေါ့နော်ဒီ coin လေးတွေကျွန်တော်တို့ကပေးရမှာဖြစ်ပါတယ်ဒီ coin လေးပေါ့နော်ဒါဆိုရင်ကျွန်တော်ဒါ level 2ရောက်သွားပြီပေါ့နော်ဒီမှာကကျွန်တော်တို့က coin များများရတဲ့နေရာပဲနေရာလဲဆိုရင်ဒီကောင်လေးပါဒီမှာပေါ့နော် parcel ပုံလေးဒီ parcel ပုံလေးကကျွန်တော်တို့ coin ခဏလေးရတယ်ပေါ့နော်လက်ရှိကျွန်တော် coin ကဒီမှာ4300ပေါ့နော်4300ရှိတယ်ဒါဆိုရင်ကျွန်တော်တို့ကြော်ညာလေးကိုကျွန်တော်ကြည့်လိုက်မယ်
okay ဒါဆိုရင်ကျွန်တော်တို့ဒီမှာဆိုရင် coin ဘယ်လောက်ရတယ်ဆိုရင် coin 1990ခွန်ပေါ့နော်ဒါ4300နေပြီးတော့ဒီမှာဆိုရင်ကျွန်တော်46000ကျွန်တော်တို့ဖြစ်သွားပါပြီ okay နောက်တစ်ခုကျွန်တော်တို့ဗာလဲဆိုရင်ဒီမှာဆိုရင်ကျွန်တော်တို့ဒီ skip ဆိုတဲ့ဟိုသားလေးပေါ့နော်အဲ့ကောင်လေးကိုလည်းကျွန်တော်တို့ကြည့်ပြီးပေါ့နော်အဲ့ကောင်လေးကိုကြည့်ပြီးတော့မှခုနပါဆယ်ဘုတ်ကိုခွဲမှဆိုရင်ကျွန်တော်တို့က coin ကပို့ပြီးတော့ကျွန်တော်တို့ရတယ်ပေါ့နော်ဒီခုန skip ဆိုတာတွေကျွန်တော်နှိပ်ပြီးကြည့်လိုက်လို့ရှိရင်ဘာရမလဲဆိုရင်ကျွန်တော်တို့ခုနဒီ zoo တွေပေါ့နော်ဒိတ်ဆန်ယုံတွေဝယ်တယ်ကျွန်တော်တို့ကဘာရမလဲဆိုရင် coin ရမှာဖြစ်ပါတယ် okay ဒါဆိုရင်ကြောင်ကြမဲ့တက်တော့ပေါ့နော်ညာမတက်တော့ရင်ကျွန်တော်တို့ခုနလိုမျိုး clear data လောက်လိုက်ပြီးတော့ကျွန်တော်တို့ပြန်ဝင်လိုက်ပါโอเคဒါဆိုရပြီပေါ့နော်ရပြီဆိုရင်ကျွန်တော်တို့ကြောင်ကြလေးကိုတစ်ချက်ပြန်ကြည့်ပါမယ်โอเคခုနကကျွန်တော် error တက်သွားပြီပေါ့နော်โอเคဒါဆိုရင်ကျွန်တော်တို့ခုနဆိုရင် coin 2000မရပါတော့ခုဆို coin ဘယ်လောက်ရလဲဆိုရင် coin 4299 coin ပေါ့နော်ကျွန်တော်တို့ရတာဖြစ်ပါတယ်โอเคဘာလို့ဆိုရင်ကျွန်တော်ဘာလို့ဒီကောင်ခဏလေးနဲ့ကျွန်တော်တို့ဒေါ်လာရနိုင်တယ်ဆိုရင်အခုကျွန်တော်စော့တဲ့အတိုင်းပေါ့နော် coin လေးကျွန်တော်တို့အများကြီးရပါတယ် VPN လုံးဝမသုံးနဲ့ပေါ့နော် VPN သုံးလို့ရှိရင်တော့ကျွန်တော်တို့က coin အရတာအခုလက်ရှိကျွန်တော်တို့ရတာတကူတော်တော်လေးနေပါတယ်โอเคဟုတ်ပြီဒါဆိုရင်ကျွန်တော်တို့ကပတ်စံချက်ဘယ်လိုထုတ်မလဲပေါ့နော်ပတ်စံဘယ်လိုထုတ်မလဲဆိုရင်ကျွန်တော်တို့ကဒီမှာပေါ့နော်ဒီကောင်လေးကိုကျွန်တော်တို့နှိပ်ပေးရပါမယ်ခေတ်တိုင်ဆိုရင်ကျွန်တော်နှိပ်လိုက်ပါနော်နှိပ်ပြီးတော့လို့ရှိရင်ကျွန်တော်ဒီမှာ Windows ဆိုတဲ့ရှိရပါတော့အပေါ်မှာကြတော့ဒါကိုဘယ်လောက်ရပြီလဲဆိုတာကိုကျွန်တော်တို့ကပြထားတာဖြစ်ပါတယ်ခေတ်ဒါဆိုရင်ကျွန်တော်မှာလက်ရှိ 0.05 ပေါ့နော်ဟုတ်ဒါဆိုရင်ကျွန်တော် Windows ဆိုလေးနှိပ်ကြည့်မယ်သူကကျတော့ကျွန်တော်တို့ကခုနလိုမျိုး coin 1000ကို 0.01 ဒေါ်လာဖြစ်ပါတယ်ဒါကတော့ KB ဆော့လို့ရလို့ဆိုရင်တော့ဒါဟာပြော trade ပြောကြမလို့ပေါ့နော်ဘာလို့ဆိုတော့ KPK အများစုက coin 1000ဆိုရင် 0.01 ဒေါ်လာပေးတာဖြစ်ပါတယ်ကျွန်တော်တို့ထုတ်တာဗာနဲ့ထုတ်ရမလဲဆိုရင်ဒီမှာကိုယ်အဆင်ပြေတာနဲ့ကျွန်တော်တို့ထုတ်ပေါ့နော်နောက်မျိုး coin pay နဲ့ထုတ်မယ်ဆိုရင်လည်းကျွန်တော်တို့ရတယ်ပြီးတော့ PayPal နဲ့ပေါ့နော် PayPal account ရှိရင် PayPal account နဲ့ကျွန်တော်တို့ထုတ်လို့ရတယ်ဒါမှမဟုတ်တခြားဒီ player ပေါ့နော် player နဲ့ရှိတယ်ဆိုရင်လည်းဒီကောင်နဲ့ကျွန်တော်ထုတ်လို့ရတယ်ပေါ့နော်ဒါတော့လက်ရှိကျွန်တော်ပြောပြသွားတာပါလေဆိုရင်အဓိကအသုံးများတဲ့ကောင်တွေပေါ့နော်အသုံးများတဲ့ကောင်တွေကိုကျွန်တော်ပြောပြသွားတာဖြစ်ပါတယ် PayPal နဲ့ထုတ်ရင်ကျွန်တော်ဘယ်နဲ့ကြာလဲဆိုရင်ကျွန်တော်တို့ဒီမှာဆိုရင် PayPal နဲ့ထုတ်ရင်ကျွန်တော်တို့3ရက်ကြာတယ်ဒီ coin pay နဲ့ထုတ်ရင်တော့ကျွန်တော်တို့ထုတ်ပြီးတော့ချက်ချင်းရောက်တယ်ပေါ့နော်โอเคဒီမှာလည်းကျွန်တော်တို့က player နဲ့လည်းအဲ့လိုပဲပေါ့နော်ထုတ်ရင်ချက်ချင်းရောက်တယ်ထုတ်ဖို့ကကျွန်တော်တို့က coin pay နဲ့ထုတ်မယ်ဆိုရင်အနည်းဆုံး 0.35 ဒေါ်လာရှိမှကျွန်တော်တို့ထုတ်လို့ရမယ်ဒါလို့မိတ်ဆွေရ PayPal account နဲ့ထုတ်မယ်ဆိုရင်တော့ 1.04 1ဒေါ်လာပေါ့နော်1ဒေါ်လာရှိမှအနည်းဆုံးထုတ်လို့ရမှာဖြစ်ပါတယ်โอเคဒီ game မှာကျတော့အဓိကခုနကျွန်တော်ပြောခဲ့တဲ့များများရလွယ်တာကတော့ကျွန်တော်တို့ဒီကောင်လေးကြွညာကြည့်ပြတာဖြစ်ပါတယ်ဒုတိယအနေနဲ့အဲ့ဒီကောင်လေးကျွန်တော်ကြွညာကြည့်ပြီပေါ့နော်ပြီးရင်ဒီဘက်ကဒီကောင်လေးကို skip ဆိုတာလေးကိုနှိပ်ပြီးတော့လေကျွန်တော်တို့ကြည့်ပြပါပြီးတော့ကျွန်တော်တို့လိမ့်ဆန်ယုံလေးဒီမှာဆိုရင်အများကြီးပဲရှိရပေါ့နော်လိမ့်ဆန်ယုံလေးများများဝယ်ပါဒါဆိုရင်တော့မိတ်ဆွေခုနလိုမျိုးဒီ minimum pay ရပေါ့နော်ကျွန်တော်တို့ထုတ်ရှင်တဲ့အမောင်ကိုကျွန်တော်တို့ခဏလေးနဲ့ရမှာဖြစ်ပါတယ်ဒီလိုမိတ်ဆွေအဲ့လိုမျိုးမဟုတ်ကနေတခုတည်းပဲပေါ့နော်ကျွန်တော်တို့ခုနလိုမျိုးဒီပေါက်ကကြာလာတဲ့ကြောင်ကြလေးပဲကြည့်ပါဆိုတော့မှမိတ်ဆွေရဲ့ point ကဒီ 0.01 ဒေါ်လာရဖို့ဆိုရင်ကျွန်တော်တို့က10မိနစ်2မိနစ်ဆိုအလုံးစုံပဲပေါ့နော်။ဘာလို့ဆိုရင်ဒီကတစ်ခါလေးဆိုရင်ကျွန်တော်တို့ point က6000 9000တိရရပေါ့နော်။အဲ့တော့ကျွန်တော်တို့ဆိုရတာလည်းခဏလေးပဲဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်ပြောပြပေးခဲ့ရတော့ကျွန်တော်တို့ KP Super ကိုဘယ်လိုမျိုးဆော့ရမလဲ။ပြီးတော့ကျွန်တော်တို့ဘယ်လိုမျိုးဒီကေဆော့ပြီးတော့ဘယ်လိုထုတ်ရမလဲဆိုတာလေးကိုလည်းကျွန်တော်ပြောပြပေးခဲ့တာဖြစ်ပါတယ်။ဒီလိုမိတ်ဆွေဒီလိုမျိုးဗီဒီယိုကိုစိတ်ဝင်စားတယ်ဆိုရင်ကျွန်တော်ရဲ့ YouTube channel လေးကို like subscribe လုပ်ခဲ့နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်